စကိုင်းတိုင်းစလင်းကြီးမြို့နယ်ကြက်ရွာမှာထိုင်ချထားတဲ့စစ်စုကိုတော်လိုင်းတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ရမှာစစ်စုအနည်းဆုံး9ဦးသေဆုံးပြီးတနက်4လက်နဲ့ခဲယမ်းတွေသိမ်းပိုက်ရရှိတယ်လို့စလင်းကြီး Special Task Force SSDF ကဒီကနေ့ထုတ်ပြန်ပါတယ်။နွန်ဘာ12ရက်ကတိုက်ခိုက်ခဲ့တဲ့အဲ့ဒီတိုက်ပွဲမှာတပ်ဖွဲ့ကြကြီးတနအိနီးပါးကြာမြင့်ခဲ့ပြီးစစ်စုအဖွဲ့15ယောက်ကရွာတွင်းလှည့်နေစမှာတော်လိုင်းအဖွဲ့တွေကချိုတင်ကင်းမုံယူပြီးပစ်ခတ်တိုက်ခိုက်လိုက်တာဖြစ်တယ်လို့ဆိုပါတယ်။ကျဲရွာတွေကိုစုစု15ယောက်လှည့်နေတဲ့ပြစ်ခတ်တိုက်ခိုက်ရမှာအဲဒီ15ယောက်တည်းကစခန်းမှုရဲနိုင်လင်းအပါအဝင်စုစု9ဦးတေဆုံးသွားတာဖြစ်တယ်လို့ထုတ်ပြန်ထားပါဗျ။တော်လိုက်တပ်ဖွဲ့တွေကတိုက်ခိုက်လိုက်လို့တေဆုံးသွားတဲ့စုစုတွေစီကနေ MA1 နှစ်လက် MA3 တစ်လက် G4 တစ်လက်လက်ပြပုံ5လုံး Inaga F9 တစ်လုံးနဲ့စစ်အုံဆောင်ပစ္စည်းတွေတိမ့်ပတ်ရရှိတယ်လို့ထုတ်ပြန်ထားပါဗျ။ဒါအပြင်စခန်းအတွက်မှာကျန်နေခဲ့တဲ့စုစုအဖွဲ့ကိုလည်းအလွတ်မပေးဘဲတော်လိုက်အဖွဲ့တွေကလူခွဲပြီးdrone တွေနဲ့ဘုံဒီချတိုက်ခိုက်ရမှာလဲထိခိုက်သေးဆုံးတာတွေရှိနိုင်ပေမဲ့အတိအကျမသိရဘူးလို့ဆိုပါရဲစေစုဘက်ကအထင်အသေးများတာကြောင့်စစ်ကူခေါ်ရမှာမောဟနမခကနေ MI35 ရိုက်ရင်တစီလေချောင်းပစ်ကူရောက်ရှိလာတယ်လို့ကြက်ရွာနဲ့ချောင်းမှန်ခန့်တော်ဝေးတဲ့ပလဲမြုပ်ဘော်ကနေလဲစေစုအဖွဲ့စစ်ကူလာရောက်ချိန်မှာတော့ကြက်ရွာကစေစုအဖွဲ့အနှဲငယ်တက်တန်ရရသွားတာဖြစ်တယ်လို့ဆိုပါရဲပြစ်ခတ်တိုက်ခိုက်မှုဖြစ်ပွားနေစဉ်အတွက်မှာပြစ်ခတ်မှုတွေကြောင့်ရောက်ရှိနေတဲ့ပြည်သူတို့ကိုစေစုကပြတ်တက်သွားတယ်လို့ဆိုပါရဲမတန်ရှင်းတဲ့ရည်ကိုတောက်တုံးမိရင်စိတ်တင်တာဝမ်းပြဲဝမ်းလျှော့တာနဲ့ယောဂဗျာတွေဖြစ်စေနိုင်ပါတယ်။ဒါကြောင့်စစ်ဖေးဆောင်ထွက်ပြေးနေရခြင်းနဲ့ဘလို့အခြေအနေမျိုးမှမဆိုမြေအောက်ရည်စိမ့်ဆန်းရည်စနစ်ကျတန့်စင်ထားတဲ့ရည်ကိုသာတောက်တုံးတင်ပါတယ်။တန့်စင်တဲ့ရည်မရှိပါကရည်ကိုစူပွက်အောင်ကြိုချက်ပြီးဒါမှမဟုတ်ရည်တန့်စင်ဆေးပြားနဲ့တန့်စင်ပြီးမှသာတောက်တုံးပါ။